နောက်ရှိမျိုးတွေကဝါလူမျိုးတွေစုစည်းပြီးရိုးရာကောက်တဲ့စားပွဲတော်ကျင်းပခဲ့ပါတယ်ခွန်စောဦးကသတင်းပေးပို့ထားပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့နယ်ကဝါလူမျိုးတွေစုစည်းပြီးဝါရိုးရာကောက်တဲ့စားပွဲတော်ကျင်းပနေတာပါအူတီတော့အတင်းထောင်များကျွန်တော်ကိုယ်ခွာတဲ့ဖရားကိုကျွန်တော်ဆက်ကရတယ်ဒါမှသာလေကျွန်တော်လိုရခိုင်းရတာတောင်ရပဲဖိဖိအတင်းထောင်ပဲဖိပို့မှုများပြားပြီးတော့ကျွန်တော်ခံစားရပါတယ်ဘုံနာကိုယ်ခွာတော့လည်းအဲကျွန်တော်ဒီပါတယ်ရနေ့ကျွန်တော်ဘာသာဝင်တဲ့အချိန်မှလည်းဖြစ်အောင်ပါလာဝင်တယ်ကျွန်တော်ပို့ပဲပြုတ်လို့ရတယ်ကောက်တစ်စားပွဲတော်ကိုလာရှုမြို့ရက်ွက်တဲ့အတွင်းကပင်မဝနှစ်ချင်းခရိယံကျောင်းမှာအော်တိုဘာလ19ရက်နေ့မနေ့ပိုင်းကကျင်းပခဲ့တာဖြစ်ပါတယ်ဒီလိုရိုးရာမွေနှစ်တွေကိုလက်ဆင့်ကမ်းထိန်းသိမ်းတော့မယ်လို့လဲဝါလူငယ်တွေကဆိုပါတယ်ဒီပွဲတော်ကကျွန်တော်တို့ဒီရှေးလူကြီးတွေအစဉ်ဆက်လုပ်ခဲ့တဲ့ပွဲတော်ဖြစ်တဲ့အညီကျွန်တော်တို့လူငယ်တွေလည်းဆက်လာပြီးမှဆက်လာပြီးတော့ဆောင်တော့ကျွန်တော်တို့တာဝန်ရှိတယ်ပါဗျာအပြီးပါဒီကောက်တေးစားပွဲဆိုတာအနေနဲ့ရရကကြီးကိုမာမတဲ့အားလုံးလာပြီးစုံရင်းတဲ့ပွဲတော့လည်းဖြစ်တဲ့အားလုံးလည်းကျွန်တော်တို့လူငယ်တွေလည်းဝမ်းတာပါလေ။ကျွန်တော်တမိကအောင်းကြီးဖြစ်တဲ့အတွက်နောက်နေ့လာမယ်ဝါယူရကောက်တေးစားပွဲတော့ကိုတမိပြန်ပြီးတော့တက်ရောက်ချင်ပါတယ်။ပြီးရင်ဒီလိုမျိုးကျင်းပပေးတဲ့အတွက်ဘုရားသခင်ကိုကျေးဇူးတင်ပါတယ်။အခုလိုမျိုးဝါယူရကောက်တေးစားပွဲတော်တွေကိုဝါလူမျိုးတွေနေထိုင်ရာဒေတာအသီးသီးမှလည်းကျင်းပလို့ရှိပါလေ။ကျွန်တော်ခွန်စောဦးပါ။